แต่อารมณ์มึงล่ะวะကျွန်တော်တွေအခုဒီ Premiere Pro ကိုလေ့လာနေတဲ့အခါမှာပေါ့နော်ဒီ Screen Retouch 2ကတော့မသုံးမဖြစ်သုံးပေးရမယ့်အဖက်လေးတစ်ခုဖြစ်ပါတယ်။ဘာလို့ဆိုတော့ကျွန်တော်တို့ဗီဒီယိုရိုက်တဲ့အခါမှာ lens မှာပေါ့နော်ဒီအဆက်အပြောင်းလေးတွေဖြစ်နေတယ်ပါတယ်။အဲ့ဒါကိုကျွန်တော်တို့တွေဒီ Screen Retouch 2ကိုအသုံးပြုပြီးတော့မျက်နှာကိုရှော့မွေ့အောင်လုပ်ပေးရမှာဖြစ်ပါတယ်။ကဲဒါဆိုရင်တော့ဒီ plugin လေးကိုဒီ search box မှာရိုက်ရှာမယ် SKIN skin ပေါ့နော် SKIN skin retouch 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 skin retouch skin retouch 2ဆိုပြီးတော့ရလာပြီဖြစ်ပါတယ်ဒီ skin retouch 2ဟာဖြင့် Hip color correction ပေါ့နော် Hip ထဲမှာ Hip plugin ထဲကနေဖြစ်ပါတယ်ဒီ Premiere မှာတော့မပါဘူးပေါ့နော်ဒါမဲ့သူကဒီ plugin တစ်ခုအနေနဲ့နေပြီးတော့အသုံးပြုထားတာဖြစ်ပါတယ် Hip company ကနေထုတ်တာပါ Hip plugin Pro Screen Retouch လို့ခေါ်ပါတယ်ဒီ Screen Retouch ကိုကျွန်တော်တို့ video edit လုပ်တဲ့အခါမှာအသုံးပြုတာများပါတယ်နိုင်ငံခြားတွေမှာပေါ့နော်တဲ့ဒါဆိုရင်တော့ဒီမှာနမူနာနဲ့ပြင်ကြည့်ပါမယ်ဒါကတော့အခုနကတော့150အကယ်၍ဒီ Pro Screen Retouch မရှိဘူးဆိုရင်တော့ဒီမျက်နှာပေါ်မှာအဆက်ပြောင်းလေးတွေဖြစ်နေမှာဖြစ်ပါတယ်အဲ့ဒါကို Screen Retouch 2နဲ့နေပြီးတော့ချောလိုက်တယ်ပြီးမှကိုလိုချင်သလိုအမောင်းလေးတွေကိုတင်ပေးလို့ရပါတယ် Screen Retouch Detection ရှိပါတယ်Detection ရဲ့နောက်ပြီးတော့ Screen Treatment ရှိပါတယ်အဲ့မှာ Screen Glow ဆိုတာရှိပါတယ် Glow brightness ကကိုဘယ်လောက်ထားမလဲအဲ့မှာမိမိတို့ကြိုက်နေတဲ့လိုမျိုးအနေထားလေးတွေကိုလုပ်ယူလို့ရပါတယ်ဖြစ်ထားလိုက်လို့ရှိရင်ဒီလိုပုံစံမျိုးဖြစ်သွားပါဘောနော်ဒါဆိုရင်ဖွယ်လေးဖြစ်သွားတယ်အကယ်၍ဒီ Screen Retouch 2မထည့်ထားဘူးဆိုရင်ဒီတိုင်းဖြစ်ပါတယ်ဒါဆိုရင် Screen Retouch 2မှာကျွန်တော်တို့မျက်နှာတွေကိုအလင်းတင်လို့ရတယ်ပေါ့နော်သူက Screen Retouch 2ဆိုတဲ့အခါ Screen ကိုပဲသွားပြီးတော့တက်ရောက်တာဖြစ်ပါတယ်ဒီ Screen တွေကိုတက်ရောက်မှာမဟုတ်ပါဘူးအဲ့ဒါကိုလည်းသိထားဖို့လိုပါတယ်သူကScreen နဲ့ပတ်သက်လို့ရှိရင်သူကတိတ်တဲ့ထုတ်ထားတာပေါ့နော်အရင်လေးနာမည်ကြီးပါတယ်ဒီ Hip company ကနေထုတ်ထားတာပါ Pro Screen Retouch အရင်ဒါဆိုရင်ဥပမာကျွန်တော်တို့ရဲ့ test shot မယ်ဆိုရင် brightness ကို test ချိုးလို့ရပါတယ်ဒီနေထားဒီဒီနေတာဒီသူနဲ့ဒီ Screen Retouch 2သုံးထားတာနဲ့မသုံးတာနဲ့ကိုကျွန်တော်ရှင်းကြည့်အောင်ဒါဆိုရင် original မှာအစဲပြောင်းလေးတွေမြင်နေရတယ်အနည်းငယ်ဆွဲကြည့်ပါမယ်အနည်းငယ်ဆွဲကြည့်လိုက်ပါနောက်ဒီမှာအပြောင်းလေးတွေရှိတယ်အဲ့ဒါကို Screen Retouch 2နဲ့ short ပြလိုက်တယ်ပြီးမှပဲကိုလိုသလို brightness threshold ကိုလိုသလို short လို့ရတယ်တင်မယ်ဆိုရင်လည်းတင်လို့ရတယ်threshold ကဒီ brightness threshold ဆိုတာဥပမာအများကြီးတင်လိုက်လို့ရှိရင်7တွေရောတခါလေး short သွားတယ်နော်အဲ့လောက်ထိလည်းမလို့လုံးဝကို screen ဒီ brightness ကို short ချလိုက်လို့ရှိရင်လည်းစင်ပြေဘူးပေါ့နော်ကဲ brightness ကိုနည်းနည်းတင်မယ်ဒီနေထားထိကိုတင်ထားမယ်ပြီးမှ chroma threshold ဆိုတာရှိတယ် chroma threshold ဆိုတာဒီ screen နဲ့7လေးတွေကိုကြားထဲမှာရောပေးတာပေါ့နော်အဲ့ကောင်လေးကိုလည်းလိုသလောက်ပဲထားပါပြီးမှ softness ကိုsoftness အရင်များတော့လို့ရှိရင်မရဘူးပေါ့နော်ဟိုမှာကဲဒါဆိုရင်ဒီ softness ကိုကျွန်တော်တို့ကနေပြီးတော့ဒီလောက်ပဲ73လောက်ပဲထားလိုက်မယ်နော်73 Pro Screen Retouch ကိုနှိပ်ပါတယ်အများလုံးလည်းအဖွင့်ပိတ်လေးလုပ်ကြည့်ပါတော့elliptical default now blur selection နော် blur selection ကိုblur selection ကိုတော့ရယ်လိုသလောက်ကိုသုံးလို့ရပါတယ်ဒီနေထားဆိုရင်ဒါကတော့လုံးဝဟို blur selection က 100% ဖြစ်သွားတာနော်အဲ့မှာကိုလိုသလောက်ပဲကိုသုံးအောင်မှာဖြစ်ပါတယ်ယူသုံးပေါ့နော်နောက် smooth ကိုနေပြီးတော့ဒါဆို smooth မရှိဘူးနော် smooth မရှိရင်လည်းဘာမှမဖြစ်ဘူးsmooth လေးကိုနည်းနည်းလောက်ထားပေးမယ် edge threshold ဆိုတာ edge threshold ကိုလည်းကျွန်တော်တို့ထည့်ပါမယ်
တဲ့ဒါဆိုရင်တော့ဒီနေရာမှာဒီ Pro Skin Retouch tool လေးကိုအသုံးပြုရလိမ့်မယ်လို့ထင်ပါတယ်တခုသိထားမှာ Pro Skin Retouch tool ဟာ Adobe Premiere Pro CC ထဲမှာတခါတည်းပါလာတာမဟုတ်ပါဘူးကျွန်တော်တို့အပြင်ကနေပြီးတော့ third party plugin တခုအနေနဲ့နေပြီးတော့အသုံးပြုတာဖြစ်ပါတယ်ဒီ third party plugin တွေကိုတော့ဝယ်သုံးရတာပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်ဒါဆိုရင်တော့ Pro Skin Retouch tool လေးကိုအသုံးပြုရလိမ့်မယ်လို့မြင်လဲပါတယ်